အားလုံးပဲမင်္ဂလာပါဒီကိမှာကျွန်တော်ဒီဘင်းလေးပေါ့နော်ကျွန်တော်အလုပ်တစ်ခုဖို့တစ်ခုနဲ့ကျွန်တော်ဒီတက်ရောက်ခိုင်းပြီးဒီဘင်းလေးကခန့်နိုင်ရှိလားမရှိလားပေါ့နော်ကျွန်တော်ဒီ material threat analysis ကိုကျွန်တော်ဒီ solid 2022လေးနဲ့ပြတ်တော့ပေးတော့ဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီဘင်းလေးကိုကျွန်တော်ဒီ H ဘင်းလေးပေါ့နော် H ဘင်း200 into 200 49.9 kg ဘင်းလေးကိုကျွန်တော်ဆွဲထားတာပေါ့နော်ပါတစ်ခုအနေနဲ့ပြီးရင်ကျွန်တော်ဒီမှာဒီလောက် force တစ်ခု2တန်ရှိတဲ့ force တစ်ခုလေးကျွန်တော်ဒီမှာတက်ရောက်မှာနော် free file တွေကဒီဘက်ချင်မှာရှိတယ်ပေါ့နော်ဘယ်တော့ဆိုတော့ကျွန်တော်ဒီ force တွေ free file တွေထဲမို့တက်ဆိုရင်ကျွန်တော်ဒီ solid software ရဲ့ definition အောက်ကိုတော်ပြီးလို့အားတော့နော်အဲ့မှာကျွန်တော်တို့ဒီ new study ဆိုတာရှိတယ်ပေါ့နော်new study တွေမှာဆိုကျွန်တော်ဒီမှာstudy တိုင်းကကျွန်တော်တို့နှစ်ခုရှိတယ် linear static နဲ့normal move ပေါ့နော်ကျွန်တော် linear static ကိုရေးမှာဖြစ်ပါတယ်ပြီးတော့ match type မှာဆိုတော့ကျွန်တော်ဒီ tetra header type နဲ့ surface ဆိုတဲ့နှစ်ခုရှိတယ်ပေါ့နော် tetra header ကကျွန်တော်မျက်နှာပြင်လေးပဲရှိတဲ့အရာအားလုံးပေါ့နော်အဲ့လိုမျိုးဆိုလို့ချင်းဖြစ်ပါတယ်ဒါအကြမ်းမြင်လေးပေါ့နော်ပြီးကျွန်တော်တို့ okay ကိုပေးလိုက်မယ်ပြီးကျွန်တော်ဒီမှာဆိုဒီဘက်ချင်မှာကျွန်တော်အားဆိုရင်ကျွန်တော်တို့အလုပ်တွေ constraint တွေ match ပေါ်လာပြီပေါ့နော်ဟောကျွန်တော်ဒီမှာ name တွေပါတယ်ကိုအဆင်ပြေတယ်ကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော် rename နဲ့ကျွန်တော်ဒီ static 1မှာထားတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီ point တွေမှာကျွန်တော်တို့ဒီ foot ခုတက်ရောက်မှာပေါ့နော်ဟောကျွန်တော်တို့ဒီ foot လေးကိုတော်ပြရဖြစ်ပါတယ် foot လေးကိုရွေးချယ်ပေးလိုက်တဲ့အချိန်မှာကျွန်တော်ဒီမှာကျွန်တော်တို့ဘောက်လေးပို့လာတော့နော်ဘောက်မှာကျွန်တော်တို့ face ရှိတယ် 8 select corner ဆိုတာရှိတယ်ပြီး point ရှိတယ် feature ရှိတယ်ပေါ့နော်အဲ့လေးခုတည်းမှာကျွန်တော်က feature လေးနဲ့ကျွန်တော်တက်ရောက်မှာဖြစ်ပါတယ်ဒီ feature ဒီ left လေးပေါ့နော်အဲ့ကိုတက်ရောက်တဲ့အချိန်မှာကျွန်တော်ဒီမှာ direction ပါလာပြီပြီးကျွန်တော်တို့ 4 block newton နဲ့ကျွန်တော်တို့တက်ရောက်မှာလေပေါ့နော်ဒီကျွန်တော်နှစ်တန်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့2တန်ကိုကျွန်တော် newton ပြောင်းမှာပေါ့နော်ဆိုရင်ကျွန်တော်တို့တခါလဲကျွန်တော်တို့ value ထည့်မယ်19620 newton ရဖြစ်ပါတယ်ကျွန်တော်အဲ့ချိန်မှာကျွန်တော် direction ကကျွန်တော်တို့ကဒါကသူ rodent ကျလာတဲ့ direction ပေါ့နော်အဲ့ direction ကိုကျွန်တော်တို့အဲ့ direction ကိုကျွန်တော်ပြပြမှာပေါ့နော်ပြင်ရှင်ကျွန်တော်ဒီမှာflip direction ပေါ့နော်ကျွန်တော်က flip နဲ့ဆိုဟိုဘက်ကိုညာလက်သွားတာပေါ့နော်အဲ့ကျွန်တော်များဒီဘက်ကိုသွားမယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ဆိုရင်အဲ့ဆိုကျွန်တော်တို့ z direction တိုင်းပဲသွားချင်တယ်ပေါ့နော် z direction သွားချင်တယ်ဆိုကျွန်တော်ဒီမှာကျွန်တော်တို့က component okay component လို့ကျွန်တော်တို့ပြောလိုက်မယ်ပြီးချိန်မှာကျွန်တော်တို့ကဒီမှာဆိုရင် z direction တိုင်းပဲ4ကရှိမှာပေါ့နော်အဲ့ဒါကျွန်တော်တို့ y direction က4ကမရှိရင်ကျွန်တော်တို့0ထားပေးမယ်ပြီးရင်ကျွန်တော်တို့ဒီ z ကိုကျွန်တော်တို့က z မှာထည့်ပေးရမှာပေါ့နော်ဒီ4 value က19620 okay ပြီးရင်ဒီဘက်ချိန်မှာဆိုရင်ဒါ total လောက်ပေါ့နော်ဒါကတော့ color လေးကျွန်တော်တို့ foot ရဲ့ color လေးကိုကျွန်တော်တို့ပြောင်းလို့ရတယ်ဒီဘက်ကြီးဒါကတော့ညာ side လေးပေါ့နော်ဒီညာ side လေးအကြီးသေးကျွန်တော်တို့လူချင်းတို့ပြောင်းလို့ရတယ်ဒီကတော့ label လေးပေါ့နော် foot ရဲ့ label တွေပြကျွန်တော်အဲ့ဒါလေးတော့မလို့ပြတော့ဘူးပေါ့နော်ဒီမှာကိုအဆင်ပြေသလိုပုံကိုပြုလို့ရတာเนาะဒီကို foot တက်ရောက်မဲ့ direction ကတော့ဒီမှာကျွန်တော်တို့ xyz ဘယ်လိုလောက်တက်ရောက်မှာလဲဆိုတာဒီမှာကျွန်တော်တို့ value ထည့်တဲ့အခါမှာသတိထားမှာပေါ့နော်အဲ့တော့ကျွန်တော်တို့ enter ခောက်ပေးလိုက်မယ်အဲ့ဒါရက်တာပြီပေါ့နော်ကျွန်တော်တို့ foot ကို z direction တိုင်းတက်ရောက်ပေးလိုက်ပြီပြီးရင်ကျွန်တော်တို့ free file လေးရေးပေးရပါတော့ free file ရေးမယ်ဆိုကျွန်တော်တို့ free နေရာကိုသွားပေးရမယ် free တိုင်းကျွန်တော်တို့ဒီမှာ bool နဲ့ဒီဘက် point ကိုကျွန်တော်တို့ free နေရာတွေ့ရတာပေါ့နော်အဲ့လိုဒီမှာလည်းကျွန်တော်တို့ရှိတယ် free ရှိတယ် 8 corner point sub feature ဆိုပြီးတော့ကျွန်တော်တို့၄ခုရွေးချယ်လို့ရတာပေါ့နော်ဒီမှာကျွန်တော်တို့က fit အနေနဲ့ကျွန်တော်တို့ရေးပြီးမှပြောတာဒီ fit လေးကိုကျွန်တော်တို့ fit point အနေနဲ့ကျွန်တော်တမပေးလို့ရတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲကျွန်တော်တို့ fit point လေးတမပေးလိုက်ပြီးဖြစ်ပါတယ်အဲဒီ fit point တမပေးလိုက်ဒီမှာဒီ color လေးကိုပြောရှင်းလဲပြောလို့ရတယ်ပေါ့နော်ပြီးကျွန်တော်တို့ဒီမှာများလေးကိုပဲဒီအကြီးသေးပြုလုပ်လို့ရတယ်ကျွန်တော်ဒီတိုင်းလေးပဲထားရမယ် okay ဒါဆိုကျွန်တော်တို့ fold တစ်ခုလည်းထည့်ပြီးပါပြီဒီဘက်မှာ free file လေးလည်းရွေးချယ်ပြီးသားပြီကျွန်တော်တို့ဒါ match လုပ်မှာပေါ့နော်အဲ့ပြီးကျွန်တော်တို့ဒီဘောက်လေးပို့လိုက်ပြီပေါ့နော်ဘောက်လေးပို့လိုက်ကျွန်တော်တို့ဒီ match လေးကိုရွေးချယ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ close ပေးလိုက်ဖြစ်ပါတယ်ပြ
ပြီးရင်ကျွန်တော်တို့ဒီ match လုပ်ပြီးပါပြီဆိုရင်ကျွန်တော်ဒီတခုလုံးဟိုကျွန်တော်တို့ run ပေးပါနော်အဲ့တော့ကျွန်တော်ဒီ soft ဆိုတဲ့ဟာတွေကိုကျွန်တော်တို့ run ပေးလိုက်ရပါတယ်အဲ့ချိန်မှာဆိုကျွန်တော်ဒီ for တခုတက်ရတဲ့အချိန်မှာဒီ bean လေးကဘယ်နေရာ abstract အများဆိုတော့ကျွန်တော်တို့ color အနေနဲ့ကျွန်တော်တို့ခွဲခြားလို့ရနိုင်ပါတယ်ကျွန်တော် animation လေးဆက်ကြည့်မယ်နော်ဆက်လက်ပြီးကျွန်တော်တို့soft ကိုနှိပ်ပြီးတော့နော်ပြီးတော့အဲ့ချိန်မှာကျွန်တော်ဒီ abstract နိုင်တွေလောက်လိုက်မယ်ပြီးချိန်မှာကျွန်တော်ဒီဟို box လေးပေါ်လာမှာနော်အဲ့မှာဆို proof ရှိရပါတော့နော် proof မှာဆိုကျွန်တော်တို့နောက်fix ရဲ့ age ပေါ့နော်အဲ့ဒီမှာကျွန်တော်တို့ SNM ဘာလေး value တွေထည့် value တွေကိုထည့်လို့ရတယ်ပြီးဒီမှာဆို display option ရှိရပါတော့ display option မှာကျွန်တော်တို့counter ပါရှိတယ် deformation တို့deform model တို့ color bar တို့ surface in ISO counter ပါတော့အဲ့ဒါရှိပါတယ်ပြီးကျွန်တော်တို့ဒီမှာ color ပါနော် smooth counter ပါဒီပါလေးကိုလောဆယ်ပါရွေးရပါနော်ပြီးကျွန်တော်တို့ကဒီ bandit counter ပါလည်းမှာဆိုအရော်လေးနော်ပုံစံလေးသူတိတာနော်ဒီမှာသူအဲ့ grid line နဲ့သူဟိုကျွန်တော်ဆိုရင်သူပိုင်လို့ဖြစ်သွားတာနော်ဒီကောင်နဲ့ကွာတယ်ခေါ်တော့ကျွန်တော်တို့smooth counter ပါနော်ဒီကောင်ကျတော့ကျွန်တော်တို့ bandit counter ပါအဲ့ဒါကတော့ကျွန်တော် element counter ပါ element counter ပါဒီလိုလေးဖြစ်သွားတယ်အဲ့ဒါကတော့ကျွန်တော်ဒီ ISO counter ပါနော်ISO တော့ဒီလိုဖြစ်သွားတယ်ဒီကောင်လေးကျွန်တော်ခြေရတယ်နော် percentage အတူရှော့ကျွန်တော်တို့ပြုလုပ်လို့ရတယ်percentage အတူရှော့ကကျွန်တော်တို့ဒီလိုဖြစ်သွားတယ်ကိုလူချင်းတဲ့ percentage တို့ဆိုအဲ့လိုလုပ်ရတယ်ပြီးကျွန်တော်တို့မှာ normalize လုပ်ရတယ် actual ထည့်ရတယ် animation ကြည့်လို့ရတယ်ပြီးကျွန်တော်တို့က create report ပေါ့နော် report ဒီကreport ထုတ်လို့ရတယ်ပေါ့နော်ပြီးကျွန်တော်တို့က stress ကိုကြည့်နေတာ displacement ကိုကြည့်နေတာပေါ့နော် displacement ကြည့်ရင်ဒီလိုလေးဖြစ်တယ်ကျွန်တော်တို့က stress ကိုကြည့်ရင်ဒီလိုလေးဖြစ်တယ်ပေါ့နော်အဲ့ဒီကိုကျွန်တော်တို့ selection ပြလို့ရတယ်ပြီးကျွန်တော် animation ကြည့်ဖြစ်ဆိုရင်ကျွန်တော်ဒီ animation လေးရပါတော့ဒါဆိုသူ animation လေးပေါ်လာမှာဖြစ်ပါတယ်ပြီးကျွန်တော်တခုပြောဖို့ကျန်တာဒီ create report နော် create ကျွန်တော်တို့ report လည်းဒီတော့ထုတ်မှဆိုရင်ထုတ်ရရတယ်ကျွန်တော်တို့ဒီ create report ကိုကျွန်တော်တို့ရေးလိုက်မယ်ပြီးကျွန်တော်တို့မှာဟိုလို့ရှိရင်ကျွန်တော်ကအဲ့ဒီ extract analyze ပေါ့နော်ကျွန်တော်တို့ဟို file ကဘယ်မှာဆက်ရတော့ကျွန်တော်ပြီးတော့ကျွန်တော်တို့ work ကဘယ်လောက်တိုင်းကျွန်တော်2000ခုတိုင်းတော့နော်စစ်ပါပေါ့နော်ပြီးရင် file location ကျွန်တော်တို့ဟိုရှင်folder လေးကိုဟိုကျွန်တော်တို့သွားလိုက်ပါပဲကျွန်တော်တို့ဒီမှာဆက်လိုက်မယ်ပေါ့နော်အဲ့ဒါဆိုကျွန်တော်တို့ create report နဲ့ plan ရတာ report တစ်ခုခဏမှပြပါတယ်အဲ့ဒီနေ့ကျွန်တော် solid 8 software တွေကျွန်တော်တို့ set and determine ဟိုအကြမ်းစစ်လို့ရနိုင်ပါတယ်ခင်ဗျာ